ဒီနေ့မှဆိုရင်တော့ COVID-19 ကရောဂါကြောင့်ဖြစ်ပွားနေတဲ့2020ရွေးကောက်ပွဲပေါ်မှာဘယ်လိုအကျိုးသက်ရောက်မှုတွေရှိလာမလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်။အခုဆွေးနွေးဖို့ဖိတ်ခေါ်ထားတာကတော့နိုင်ငံရေးပါတီကတာဝန်ရှိသူအချို့ကိုဆွေးနွေးဖို့ဖိတ်ခေါ်ထားပါတယ်။ဟုတ်ကဲ့ပါ။ပထမဦးဆုံးမိတ်ဆက်ပေးချင်တာကပေါ့နော်။ပြည်တော်ဦးစန်းခိုင်ရင်တဲ့ဖွံ့ဖြိုးရေးပါတီကပြောရေးဆိုရင်ခွင့်ရှိသူတယောက်ဖြစ်တဲ့ဒေါက်တာနန္ဒလှမြင့်နဲ့မိတ်ဆက်ပေးချင်ပါတယ်။ဆရာမင်္ဂလာပါရှင့်။ဟုတ်ကဲ့ပါဟုတ်နောက်တစ်ဦးကတော့ပေါ့နော်ပြည်သူ့ရှေ့ဆောင်ပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့ ND ဒေါက်တာတသက်ခိုင်နဲ့မိတ်ဆက်ပေးချင်ပါတယ် ND မင်္ဂလာပါမင်္ဂလာပါရှင်ဟုတ်ကဲ့ပါဟုတ်နောက်တစ်ဦးကတော့ပေါ့နော်ဒီပြည်သူ့ပါတီရဲ့အထွေထွေအတွင်းရင်းမှုတစ်ဦးဖြစ်တဲ့ဦးရဲနိုင်အောင်နဲ့မိတ်ဆက်ပေးချင်ပါတယ်ဆရာမင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဟုတ်ဆရာတို့အဲ့ဆိုတမျိုးဒီစကားဝိုင်းလေးကိုဆက်လိုက်ကြရအောင်ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်အခုဒီပထမဆုံးအနေနဲ့ဆွေးနွေးပေးစီခြင်းတဲ့အကြောင်းအရာပေါ့နော်အခုကာယောဂဖြစ်ပွားနေတဲ့အတွက်ပေါ့နော်ဒီရွေးကောက်ပွဲကျင်းပမဲ့အချိန်ကာလကိုဒီပထမရထားတဲ့နဝင်ဘာလမှာပဲကျင်းပတင်သလားဒါမှမဟုတ်နောက်ဆုံးပြီးကျင်းပတင်သလားဆိုတာကိုဒီအန်ကေဒေါက်တာနန္ဒလှမြင့်ကအရင်ဆုံးဆွေးနွေးပေးစီခြင်းပါတယ်ရှင်ဟုတ်ကဲ့ဟုတ်ဟုတ်အဲ့ဆိုရင်တော့ဒီအန်ဒီဒေါက်တာသက်သက်ခိုင်အရင်ဆုံးဆွေးနွေးပေးပါလားရှင်ဟုတ်အော်ဟုတ်ကဲ့ပါရှင်ဟုတ်အဲဒီလိုပါရှင်ဟုတ်ရွေးကောက်ပွဲကတော့ပုံမှန်လေးကျင်းပနိုင်တော့အကောင်းဆုံးပေါ့နော်ဒါအကောင်းဆုံးအချိန်တွေကတော့ပုံမှန်လေးကျင်းပနိုင်ရင်အဲအဓိကကျတော့ဒီ COVID-19 ဟိုဒီကတ်ယောဂါတွေလည်းကင်းဝေးသွားပြီအေးဆေးဆေးလည်းရွေးကောက်ပွဲကျင်းပနိုင်တယ်ဆိုတော့အကောင်းဆုံးပေါ့နော်အဲသို့တော်လည်းဒီ COVID-19 ရဲ့ဟိုပေါ့အဲထူးခြားချက်ကဘာလဲဆိုလို့ရှင်စမှတ်လည်းမသိနိုင်ဘူးစမ်းမှလည်းဘယ်သူမှမသိဘူးဘယ်တော့ဆုံးမလဲဆိုတော့ဆုံးမှလည်းအတိအကျရှိချင်မှရှိမှာပေါ့နော်ပြီးလို့ရှိရင်ကျမတို့အခုဟိုနိုင်ငံတကာမှာဖြစ်ပေါ်နေတဲ့ဒီပထမလှိုင်းပေါ့နော်ပထမလှိုင်းကငြိမ်သွားလို့ဟိုအကောင်းပြီလို့ထင်တာဒုတိယလှိုင်းလာတယ်တတိယလှိုင်းလာတယ်ဒါတွေကလည်းဖြစ်နိုင်တော့လေ COVID-19 ကတော့ကျမတို့ကမှန်းဆရခက်တာပေါ့ရှင့်ဘယ်လိုပဲမှန်းဆရခက်နေပါစေကျမတို့ဟိုရွေးကောက်ပွဲကိုတော့ဒီနိုဝင်ဘာလမှာလုပ်သွားနိုင်ရင်တော့လေအဲဒီအကောင်းဆုံးအချိန်နေဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဟုတ်ဒါကတော့အန်တီမြေပေါ့နော်ဟုတ်ကဲ့ဆရာဦးရဲနိုင်အောင်ပြောပြပေးပါရှင့်ကျွန်တော်အနေနဲ့ပြောချင်တာကတော့အခုဒိုင်းပြည်ဒီ COVID-19 ကာယောဂါဘေးကိုရင်ဆိုင်နေရတဲ့အတွက်ဒါဒီဒါတစ်မျိုးသားလုံးအတွက်စိန်ခေါ်မှုလို့ပြောနိုင်တယ်အဲ့တော့ပြည်သူလူထုအနေနဲ့ကျန်းမာရေးအရာကောစီးပွားရေးအရာကောလူမှုရေးအရာကောအခက်အခဲပေါင်းစုံနဲ့ရင်ဆိုင်နေရတဲ့အချိန်ဖြစ်တဲ့အတွက်ရွေးကောက်ပွဲကျင်းပမဲ့ရက်ကိုကျွန်တော်တို့အနေနဲ့အလေးနဲ့သုံးသပ်တင်ဒါကြောင့်ကျွန်တော်အခြေခံမူအနေနဲ့ပြောချင်တာဒီရွေးကောက်ပွဲကျင်းပမဲ့ရက်ကိုရွေးကောက်ပွဲကော်မရှင်တစ်ခုတည်းကဆုံးဖြတ်တာမျိုးမဟုတ်ဘဲနဲ့နိုင်ငံရေးပါတီပါအပါအဝင်ဆက်ဆက်နေတဲ့အဖွဲ့အစည်းအားလုံးနဲ့ရွေးကောက်ပွဲကော်မရှင်ကကြီးနိုင်ပြီးမှသာရွေးကောက်ပွဲကျင်းပမဲ့ရက်ကိုကျင်းပတဲ့နဲ့ဒါတစ်ချက်ပေါ့နော်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ကရွေးကောက်ပွဲကျင်းပပြီဆိုရင်လွတ်လပ်မျှတတဲ့ရွေးကောက်ပွဲကျင်းပနိုင်တဲ့ဒီမိုကရေစီစံနှုန်းတွေနဲ့ပြည်စုံမှသာရွေးကောက်ပွဲကျင်းပတဲ့နဲ့လို့အဲ့လိုပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဆရာနန္ဒလှမြင့်ရှင်ဟုတ်ကဲ့ဆရာဟုတ်ဆရာဟုတ်ကဲ့ဆရာဟုတ်သုံးသပ်ပေးပါအောင်ရှင်ဟုတ်ဟုတ်ကဲ့ဟုတ်အဆွေစရာဟုတ်နောက်ထပ်မေးခွန်းလေးဆက်သွားခြင်းပါတယ်ဟုတ်ဟုတ်ဒီကျမရဲ့ခြေနေရပေါ့နော်ဒီယူကောက်ပွဲရရွှေ့တင်ရင်လည်းရွှေ့ရမယ်လို့ဟုတ်ကျမတို့အနေနဲ့နားလည်ထားရပေါ့ဒါပေမဲ့ဒီလိုမျိုးယူကောက်ပွဲနောက်ရွှေ့မယ်ဆိုရင်ရောနိုင်ငံရေးပါတီတွေအနေနဲ့ဘယ်လိုမျိုးအခက်ခဲတွေစိန်ခေါ်မှုတွေရှိလာနိုင်မလဲဒါမှမဟုတ်အကျိုးကျေးဇူးတွေရောရှိလာနိုင်မလားဟုတ်ဆရာဦးရဲနိုင်အောင်ပဲအရင်ဆုံးပြောပြပေးပါရှင်ကျွန်တော်အနေနဲ့ဒီလိုဆွေးနွေးခြင်းနဲ့ကျွန်တော်ကစောစောကကျွန်တော်ပြောသလိုယူကောက်ပွဲကျင်းပခြင်းဒီเนาะကျွန်တော်တို့ကပြည်သူလူထုရဲ့ဆန္ဒသဘောထားကိုယူပြီးတော့ပြည်သူလူထုကလွှဲအပ်တဲ့လုံပိုင်ခွင့်အာဏာလွှဲအပ်တဲ့ကိုယ်စားလှယ်တွေရွေးတာဖြစ်တဲ့အတွေ့ပြည်သူလူထုကဒီလိုเนาะဆန္ဒမဲပီးလွတ်လွတ်လပ်လပ်ဆန္ဒမဲပီးရွေးချယ်နိုင်တဲ့အနေအထားမျိုးရှိဖို့ကပင်မလိုအပ်ချက်ပဲအဲ့တော့ကျွန်တော်တို့နိုင်ငံရေးပါတီတွေလည်းကတော့ကျွန်တော်တို့ကအခက်အခဲရှိလို့အဲကျွန်တော်တို့အစင်သိမဖြစ်သေးလို့စသဖြင့်ဒီလိုအကြောင်းအရာမျိုးကြောင့်ရွေးကောက်ပွဲကိုအဲနောက်ဆုတ်ပါဆိုတာမျိုးเนาะရွှေဆိုင်တင်တယ်ဆိုတာမျိုးကိုကျွန်တော်တို့အနေနဲ့ရက်တီမှာမဟုတ်ဘူးအခြေခံဒီစောစောကပြောသလိုရွေးကောက်ပွဲကျင်းပပြီးဟိဆိုရင်တော့လွတ်လပ်မျှတတဲ့ရွေးကောက်ပွဲဖြစ်စီနိုင်တဲ့ဒီမိုကရေစီစံနှုန်းနေနဲ့က
တိုက်နေတယ်ဆိုရင်အချိန်မရွေးတာကျွန်တော်တို့နိုင်ငံရေးပါတီအနေနဲ့ကတော့ဝမ်းမြောက်ဝမ်းသာပြည်သူလူထုရဲ့အဆုံးဖြတ်ကိုခိုင်ယူပါပါဟုတ်ကဲ့ပါဟုတ်ဆီယမဒေါ်သက်ခိုင်ဟုတ်ဆီယမရဲ့သုံးသက်ချက်လေးလည်းကြားပါရစေရှင်ကျမသုံးသက်ချက်ကတော့လေအဓိကတော့ဥပဒေမူပေါင်းကိုကျမတို့ကကြော်လို့မရအောင်ပေါ့နော်အဲကြော်လို့မရတဲ့အခါကျတော့ဒီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာရေးထားတာတော့ဟိုဒီကျမတို့ကဒီဒုတိယချိန်လွှတ်တော်ပေါ့နော်ဒုတိယချိန်လွှတ်တော်က၅နှစ်ပြည့်တဲ့အချိန်တက်တန်းကုန်မယ်အဲပြီးလို့ရှိရင်မကြာခင်မှာလည်းအစိုးရရဲ့တက်တန်းကုန်မယ်ပေါ့နော်အဲ့လိုတက်တန်းကုန်တဲ့အချိန်အဲဖြစ်သွားလို့ရှိရင်အဲနောက်ပိုင်းမှာဒီရွေးကောက်ပွဲမချင်းပရသေးဘူးဆိုလို့ရှိရင်နိုင်ငံရေးရာမတည်မငြိမ်ဖြစ်နိုင်တယ်ပေါ့နော်အဲကျမတို့ကအစိုးရတွေပြောင်းလဲလုပ်တယ်၅နှစ်တခါရွေးကောက်ပွဲဆိုတာက၅နှစ်တခါပြည်သူ့ရဲ့ဆန္ဒပေါ်ထုတ်ပွဲပေါ့နော်အဲကျမဦးရဲနိုင်အောင်ပြောတာလဲကျမလေဟိုတရားရာဂိုင်လုံးထောက်ခံပါတယ်ရှင်ဒီရွေးကောက်ပွဲတွေဆိုတာဒါတကယ်လေးလေးနက်နက်ထားပြီးတော့မှပြည်သူလူထုရဲ့နိုင်ငံရေးအခွင့်အရေးတွေအပြည့်အဝရပြီးတော့မှလွတ်လွတ်လပ်လပ်တရားမျှတစွာရွေးချယ်နိုင်တဲ့ရွေးကောက်ပွဲဖြစ်ဖို့လိုတယ်အဲဖြစ်ဖို့လိုတယ်ပေါ့နော်အဖြစ်ဖို့လိုတဲ့အခါကျတော့တော့တစ်ချိန်နဲ့တည်းမှာလဲကျွန်တော်တို့ဥပဒေမူပေါင်းလဲရှိတယ်ပေါ့နော်ဥပဒေမူပေါင်းကဘာရှိနေလဲဆိုရင်အချိန်တိုင်းတက်တန်းကုန်ကြမယ်တွတ်တော်ဖြစ်ဖြစ်အစိုးရဖြစ်ဖြစ်ပေါ့နော်အဲ့လိုတက်တန်းကုန်သွားပြီးတော့မှကျွန်တော်တို့ရွေးကောက်ပွဲမလုပ်နိုင်သေးဘူးဆိုလို့ရှိရင်နိုင်ငံရေးအရာမတည်မငြိမ်ဖြစ်မယ်ပေါ့နော်ကျွန်မအဲ့လိုမျိုးအခြေအနေတော့ကျွန်မမလိုလားပါအောင်ရှင်ကျွန်တော်တို့ပါတီအနေနဲ့လေအဲ့လိုအခြေအနေမလိုလားတဲ့အခါကျတော့တကယ်လို့ရွေးကောက်ပွဲကနိုဝင်ဘာလမှာတော့တကယ်လုပ်တင်တာပေါ့နော်အကောင်းဆုံးပဲလုပ်နိုင်ရင်လုံနိုင်ရင်ဆိုတာကျမဆိုလိုတာကိုဗစ်ပြီးသွားတယ်ဆိုရင်ကောင်းတယ်ပေါ့နော်တကယ်လို့ကိုဗစ်ကရှိနေသေးလို့ရွှေ့တယ်ဆိုလို့ရှိရင်လည်းကျမတို့အတိုင်းအတာတစ်ခုကြည့်ပဲရွှေ့တင်ပါတယ်ရှင်အခုနကလိုမျိုးနိုင်ငံရေးတည်ငြိမ်မှုပေါ့နော်ငါးနှစ်ခါရွေးကောက်ပွဲဆိုတာဒါတတိယအကြိမ်ကျမတို့ကြုံတာပေါ့နော်တတိယအကြိမ်ရွေးအထွေထွေရွေးကောက်ပွဲဖြစ်မှာဒီဟာကြီးမရှိတဲ့အတွက်ကိုကြားပြအစိုးရတို့ဘာလို့တက်ရတာမျိုးပေါ့နော်ဒီလိုဥပဒေကြောင်းအရဒါမျိုးတွေမတည်မငြိမ်ဖြစ်တာတော့အော်ကျမအဲ့ဒါအဲ့လိုအခြေအနေမျိုးတော့ကျမတို့မရောက်စေချင်ပါဘူးရှင်ဟုတ်ကဲ့ပါဟုတ်ကျမပေါ့နော်ဒါကတော့ဒီလက်ရှိအခြေအနေပေါ့နော်ဟုတ်ကျမဒီတောင်ကိုရီးယားမှာဆိုရင်လည်းပေါ့နော်ဒီကက်ယောဂဖြစ်နေစင်းနဲ့အတွင်းမှာပဲယူကဝဲကျင်းပသွားတာရှိရယ်ပေါ့နော်အွန်လိုင်းကနေမဲဆွဲစည်းရုံးတာမျိုးတွေနဲ့ပေါ့နော်ဟုတ်အဲ့ဆိုရင်ဒီမှာဆိုရောဒီလက်ရှိတိုင်းပြည်အခြေအနေရပေါ့နော်ဟုတ်ဘလို့နီလက်နေအသုံးပြုပြီးတော့ယူကောက်ပွဲကျင်းပလို့ရနိုင်မလဲပေါ့နော်ဟုတ်အကြံလေးရှိရင်လည်းပြောပြပေးပါအောင်ရှင်ဟုတ်ပါရဲ့ရှင်အခုလေဟိုတောင်ကိုရီးယားကလည်းဒီကိုဗစ်ဖြစ်နေတဲ့ COVID-19 ဖြစ်နေတဲ့ကြားထဲရပဲရွေးကောက်ပွဲလုပ်သွားတယ်အဲပြီးလို့ရှင်အမေရိကန်လိုမျိုးတိုင်းပြည်ဆိုလို့ရှင်လေဟိုဒီ2020ထဲမှာပဲရွေးကောက်ပွဲလုပ်မယ်ပေါ့နော်ဆိုလို့ရှင်သူတို့ရဲ့ Constitution ကြတော့အဲဒီရွေးကောက်ပွဲနေ့ကို Constitution ထဲမှာထည့်ရေးထားတဲ့အခါကျတော့မပြောင်းဖို့များတယ်ပေါ့နော်ကျမတို့ကတော့ကျမတို့ရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာငါးနှစ်တခါရွေးကောက်ပွဲလုပ်ရမှာပဲပြောတယ်ဒါပေမဲ့ဘယ်နှစ်အတိအကျလို့မပြောထားတဲ့အခါကျတော့တော့ကျမတို့ကဟိုရှေ့တိုးခြင်းလည်းရတယ်နောက်ဆုတ်ခြင်းလည်းရတယ်ဆိုတော့ပုံစံလေးတော့ရှိတာပေါ့နော်ရှေ့တိုးနောက်ဆုတ်လုပ်လို့ရတယ်ဆိုတော့အခြေအနေရှိတယ်ပေါ့နော်အဲကျမတင်တာတော့ကိုရီးယားကလည်းဘာကြောင့်တောင်ကိုရီးယားကလည်းဘာကြောင့်လုတ်သွားလဲဆိုလို့ရှိရင်ကျမတင်တာသူတို့ဒီ constitution နဲ့မှာများဒီ date အတိအကျပေါ့နော် yes ဆိုအတိအကျပေါ့ဥမာထားပါတော့ကျမတို့မြန်မာနိုင်ငံလို့ပြောရင်ဥပမာအနေနဲ့ပြောရင်ဟို9နှစ်တခါနိုဝင်ဘာလရဲ့နောက်ပထမဦးဆုံးဟိုတနင်္ဂနွေနေ့မှာလုံးဝမယ်ပေါ့နော်စသဖြင့်အဲ့လိုမျိုးထည့်ရေးထားရင်တော့မလုံလို့မရတဲ့သဘောတော့အရှိကောင်းရှိမှာပေါ့နော်ကျွန်မထင်တာအမေရိကန်လဲအဲ့လိုပဲဖြစ်လိမ့်မယ်ထင်တယ်ချင်းဆိုတော့ကျွန်မတို့ကတော့ရှေ့တိုးနောက်ဆုတ်လုံးလို့ရတယ်နောက်ခုနကတော့အချက်နှစ်ချက်ကြည့်ရမှာပေါ့ရှင်နံပါတ်1ကကျတော့ကျွန်မတို့ပြည်သူလူထုတွေရဲ့ဒီနိုင်ငံရေးအခွင့်အရေးမဆုံးရှုံးတာပဲ ਨੇ တကယ်အသေးကြရမဲတပြားကိုလွှတ်လပ်ပြီးမျှတဆိုတာပေးနိုင်ဖို့ကလည်းအချက်တစ်ချက်ဖြစ်တယ်အဲနောက်တစ်ခါကျတော့နိုင်ငံရေးတည်တည်ငြိမ်ငြိမ်နဲ့ရွေးကောက်ပွဲကျင်းပနိုင်ပြီးတော့မှအစိုးရတစ်ခုနဲ့တစ်ခုပြောင်းသွားတာမျိုးပေါ့နော်အဲဒါမျိုးလေးတွေပေါ့အစိုးရတစ်ခုနဲ့တစ်ခုတည်တည်ငြိမ်ငြိမ်နဲ့ပြောင်းသွားဟုတ်ကဲ့ဆရာမဟုတ်ကြားလားရှင်ဟုတ်ဆရာမဟုတ်ဟုတ်ဆက်ပြောပြပါဦးဆရာမဟုတ်ရှင်ဟုတ်ဟုတ်ကြားပါပြီရှင်ဆရာမဟုတ်ဟုတ်ကဲ့ကြားလားရှင်ဆရာမဟုတ်ကဲ့ဟုတ် line ခက်ခဲလေးဖြစ်နေလို့အဆုဆရာဦးရဲနိုင်အောင်ဒီအရာလေးကိုဖြေပေးပါအောင်ရှင်ဆက်ပြီးတော့ဟုတ်ဟုတ်ကျွန်တော်အနေနဲ့ပြောချင်တာကတော့တောင်ကိုရီးယားရဲ့အနေထားနဲ့ကျွန်တော်တို့နိုင်ငံရဲ့အနေထားအတော်ကြီးပါပါတယ်တောင်ကိုရီးယားဒီဒါဆက်မှုဖွံ့ဖြိုးပြီးချမ်းသာတဲ့နိုင်ငံဖြစ်တယ်တော့သူတို့ဒီ
ီ COVID-19 ယောဂါကာကွယ်ရေးကိုလည်းစနစ်တကျနဲ့ကျေကျေပြန့်ပြန့်နဲ့နော်ငွေကြီးအင်အားလူအင်အားသုံးပြီးဆောင်ရွက်နိုင်နိုင်လေဆောင်ရွက်နိုင်တဲ့နိုင်ငံလေးဖြစ်တယ်မဲပြီးတဲ့အခါမှာတော့ပြည်သူလူထုတူနဲ့တူကူးဆက်ပြန့်ပွားမှုမရှိအောင်လေစနစ်တကျဆောင်ရွက်နိုင်တဲ့နိုင်ငံလေးဖြစ်တယ်ဒါကြောင့်ဒါတောင်ကိုရီးယားနိုင်ငံမှာတော့ရွေးကောက်ပွဲကိုသူအောင်အောင်မြင်မြင်နဲ့ကျင်းပသွားနိုင်တယ်သို့တော့ကျွန်တော်တို့နိုင်ငံရဲ့အနေအထားကိုစဉ်းစားရင်တော့အဲ့ဒီအနေအထားအားလုံးကတော်တော်လေးတောင်ကိုရီးယားနဲ့ရှင်အားနေနေတယ်။နောက်အရေးကြီးဆုံးအချက်ကကျွန်တော်တို့ဒီရွေးကောက်ပွဲလုပ်လို့ရသလားမရသလားဆိုတာဒီ COVID-19 ကဘယ်လောက်အထိကျေပြန့်လာတယ်လဲ။နော်အဲဒီနေ့တိုင်းရှိနေသလား။ဒါမှမဟုတ်ဒီတဲ့ဘယ်လောက်ကျေပြန့်တယ်လဲ။ဒီလိုအချက်လက်တွေပေါ်မှာမူတည်ပြီးမှစင်းစားရမှာဖြစ်တဲ့အတွက်လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးဒါကျွန်တော်တို့ဒီအမျိုးသားရေးအချက်အသေးကြုံနေတဲ့ကာလမျိုးဖြစ်တဲ့အတွက်เนาะသို့တော်ဒေါက်တာသက်ခိုင်ပြောသွားတဲ့အချက်ကလည်းကျွန်တော်တို့စဉ်းစားသင့်တဲ့ကိစ္စကျွန်တော်တို့ဒီထွတ်တော်သက်သန်းပုံသွားရင်ဒီကိစ္စကိုနိုင်ငံရေးအရာဘလို့ကိုင်းတွေဖြေရှင်းမလဲဆိုတာဒီလေဒါတော်တော်တိမ်မွေ့ပြီးတော့အတင်းဆောင်မခံတဲ့အပြန်အလှန်ညှိနှိုင်းရမယ်ကိစ္စဖြစ်တဲ့အတွက်ဒါကိုလည်းအလေးနဲ့စဉ်းစားဖို့လိုတယ်။သို့တော့ကျွန်တော်အမြင်ပြောရင်လက်ရှိအနေအထားမှာရွေးကောက်ပွဲလုံးတင်မလုံးတင်ဆိုတာဒီเนาะဒီ COVID-19 ကဘလောက်အထိကျွန်တော်တို့နိုင်ငံတည်းကျေပြန့်သွားတယ်လဲเนาะကျွန်တော်တို့နိုင်ငံအပေါ်ဘလောက်အထိအကျိုးသက်ရောက်မှုကြီးမားတယ်လဲဒီအချက်ပေါ်မှာကျွန်တော်တို့ကြည့်သုံးသပ်ပြီးမှသာเนาะကျွန်တော်စောစောကပြောသလိုဒါရွေးကောက်ပွဲကော်မရှင်ဒီနိုင်ငံရေးပါတီတွေဆက်ဆက်အဖွဲ့အစည်းတွေညှိနှိုင်းပြီးဆုံးဖြတ်တင့်တယ်လို့ကျွန်တော်အနေနဲ့တော့ဆက်ပြီးတော့ပြောချင်ပါဟုတ်ဟုတ်ကဲ့ပါဟုတ်ဆရာမကုနာပြောရလေးဆက်ပြောပေးပါရှင်တကုနာ line ခက်ခဲလေးဖြစ်သွားလို့ပါဟုတ်စကားလေးဆက်ပါဟုတ်တစ်ခါပြောတာဒီဦးရဲနိုင်အောင်ပြောတယ်လို့နှစ်ခုနှစ်ချက်ရှိတယ်ပေါ့နော်နံပါတ်1တစ်ချက်ကတော့ပြည်သူလူထုရဲ့နိုင်ငံရေးအခွင့်အရေးအပြည့်အဝနဲ့ဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့လို့ဖြစ်ဖို့အချိန်ချိန်ဖြစ်ရမယ်။နောက်ဒုတိယတစ်ချက်ကတော့တိတ်ဆွဲသွားလို့ရှိရင်လေကျွန်တော်တို့ရွေးကောက်ပွဲတက်တန်း sorry လွတ်တော်တက်တန်းနေပုံပြီးလို့ရှိရင်နိုင်ငံရေးမတည်ငြိမ်ဖြစ်သွားတယ်ပေါ့။အဲ့နှစ်ခုကြားထဲမှာကျွန်တော်တို့ကအရှာမှာပေါ့နော်။အရှာမှာဆိုတော့ရွေးကောက်ပွဲကရှေ့တိုးစရာအကြောင်းမရှိအနောက်ပဲဆုံးမယ်။အနောက်ဆုံးမယ်ဆိုလို့ရှိရင်ခုနနိုင်ငံရေးမတည်ငြိမ်မဖြစ်တဲ့လောက်ထိတော့ကျွန်တော်တို့ဟိုဆုတ်ထားပြီးတော့မှစောစောစီစီဆုံးဖြတ်ထားရင်တော့ညာကောင်းမလားပေါ့နော်။ဒါလေးကတော့ကျွန်မဟိုဘလောက်အနောက်ကိုသုံးလားဆုတ်လို့ရလားအဲထားပါတော့နောက်ဘလောက်ဆုတ်လို့ရလဲပေါ့နော်လေးလားဆုတ်လို့ရမလားဆုတ်လို့ရသလောက်လေးပေါ့နော်အဲအဲ့ဒါမျိုးဟိုလို့ဟိုဖြစ်ထားရင်တော့ဟိုအဲဟိုပေါ့နော်ပြည်သူလူထုမှာယုံကြည်ချက်ရှိတယ်ပေါ့နော်ဒါရွေးကောက်ပွဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဒီနေ့ဒီအချိန်မှာတော့ဖြစ်အဲဒီရွေးကောက်ပွဲကိုဒီလိုကျင်းပပေးမယ်ဆိုတာကြေညာထားတယ်ဆိုတာမျိုးပေါ့လေအဲဒါမျိုးလေးတော့ကျွန်မဟိုဖြစ်တဲ့လို့ချက်မှာတယ်ချင်းရှင့်လဲလျှောက်တာပြားလဲဆွဲတာပေါ့နော်ခုနဟိုနိုင်ငံရေးမတည်မငြိမ်လည်းမဖြစ်ရဘူးပြည်သူလူထုလည်းအခွင့်အရေးအပြည့်အဝရမယ်ဒီရွေးကောက်ပွဲကလည်းတကယ့်ကိုတရားမျှတပြီးတော့လွတ်လပ်တဲ့ရွေးကောက်ပွဲဖြစ်တယ်ပေါ့နော်ဒီရွေးကောက်ပွဲရလတ်ကိုလည်းပြည်သူတရက်လုံးကလက်တင်ခံနိုင်မှာပေါ့နော်အဲ့လိုမျိုးအခြေအနေဖြစ်အောင်ဆိုလို့ရှိရင်ကျွန်တော်တို့အချိန်လို့ပြောလို့ရှိရင်ကျွန်တော်တို့အဲခုနကလို့ပေါ့နော်ဟိုကြားချရမယ်လို့ကျွန်မယူဆပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဆရာမကိုပဲဆက်မေးခြင်းပါတယ်ဟုတ်ဆရာမတကယ်လို့ဒီကက်ယောဂအလုံးပြီးသွားတဲ့အချိန်ကျမှဒီယူကောက်ပွဲကျင်းပမယ်ဆိုရင်ရောပြည်သူလူထုရဲ့စိတ်ဝင်စားမှုကကြတော့ဘယ်လိုအခြေအနေရှိနိုင်နိုင်မလဲအဲ့ဒါကျမတို့အတွက်စိန်ခေါ်မှုပေါ့နော်ကက်ယောဂဘယ်တော့ပြီးမှာလဲကက်ယောဂစခဲ့တော့လဲကျမတို့တရုတ်ပြည်ဝူဟန်မှာစတယ်ပေါ့နော်စပြီးတော့လဲတော့ကျမတို့မြန်မာပြည်ဆိုလို့ရှိရင်ဒါတရုတ်ပြည်ဝူဟန်ဆိုရင်2019ဒီဇင်ဘာမှာစတယ်ပေါ့နော်ကျမတို့မြန်မာပြည်ဆိုလို့ရှိရင်မတ်လတတိယပတ်လောက်မှာရောက်တယ်ပေါ့နော်အာဒါမျိုးလေးတွေရှိတဲ့အခါကျသူစမှတ်ကလည်းကျမတို့အတွက်ဟိုခက်ခဲဟိုမတိကြဘူးပေါ့နော်ဒါပြီးလို့ရှိရင်ဘရော့ဆုံးလဲဆိုတော့ဆုံးမှာပေါ့ဒီဒီ COVID-19 ကြီးဘရော့အေးဆေးဆေးပြီးသွားပြီဆိုတော့ကိစ္စကလည်းဟိုတော်တော်ဝေဝေဝါးဝါးဖြစ်စရာပါရှင်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒုတိယလိုင်းနေတတိယလိုင်းနေလည်းလာနိုင်တယ်ပေါ့နော်တကြော့ပြန်ပြီးလာနိုင်တာတွေရှိတဲ့အခါကျတော့ဟောကျမဆိုလိုချင်တာကတော့ဟိုပါပေါ့ဒီနောက်ဆုံးအစိုးဆုံးအတွက်ရင်ဆိုင်ထားပြင်ဆင်ထားရမှာတော့ဗာလဲဆိုလို့ရှိရင် COVID-19 ဟိုပြီးသွားပြီလို့မပြောနိုင်သည့်တိုင်အောင်တောင်မှရွေးကောက်ပွဲဒီ COVID-19 ကြားထဲကနေဘလို့ဆောင်ရွက်မလဲဆိုတာလဲဒီပြည်တော်စုရွေးကောက်ပွဲကော်မရှင်ကလည်းဒီနိုင်ငံရေးပါတီတွေနဲ့ဒီဟိုစုဖွဲ့ပြီးတော့မှဒီ brainstorming လုပ်တဲ့နယ်ပေါ့နော်နိုင်ငံတကာမှာကိုရီးယားမှာဘလို့လုပ်သွားတာလဲထားပါတော့အမေရိကန်လိုမျိုးတိုင်းပြည်မှာမျိုးဆိုဘလို့လုပ်မှာလဲပေါ့နော်တခြားလဲရှိနိုင်တာ
ပါတယ်ရှင်။တခြားတိုင်းပြည်တွေမှာလည်းဘယ်လိုလုပ်မှာလဲဆိုတဲ့ဟာလေးတွေပေါ့နော်။သူတို့ဘယ်လိုလုပ်သွားတာလဲဆိုတာကျွန်တော်တို့နည်းနည်း case study အနေနဲ့ကျွန်တော်တို့လေ့လာတဲ့မှာ။ဟုတ်ကဲ့။အခုပြောနေတာတွေကအခု new normal လို့ပြောနေတာ။ new normal ဆိုတာက normal ဆိုတာပုံမှန်အနေအထားဖြစ်တယ်။ new normal ဆိုတာပုံမှန်အနေအထားကအစ်စ်ပုံစံနဲ့ကျွန်တော်တို့လုပ်ရမှာပေါ့နော်။လုပ်ရမယ်ဆိုတော့ဒီ covid ကြီးပြီးတဲ့အထိစောင့်ဖို့ကြတော့သူ့ဆုံးမကဘယ်တော့မှမသိနိုင်ဘူးပေါ့နော်မသိနိုင်တဲ့အတွက်ကိုကျမတို့ကဘယ်အချိန်တော့နောက်ကျဆုံးဆုံးလို့ရတယ်အဲ့အချိန်တက်တော့နောက်ကျပြီးမလုပ်ဘူးဆိုတဲ့ဟာမျိုးပေါ့နော်ဒီလိုဟိုဆုံးဖြတ်ထားပြီးတော့မှအဲ့အချိန်အတွင်းမှာဒါကိုဗစ်ရှိနေသေးရင်ဘယ်လိုပုံစံနဲ့လုပ်မယ်ဆိုတဲ့ဟာလေးပေါ့နော်မဲပေးကြမယ်ဆိုတဲ့ဟာလေးရွေးကောက်ပွဲကိုကျင်းပကြမယ်ဆိုတာလေးဒါလေးကိုပြင်ဆင်ထားရင်တော့မမှားဘူးလို့ကျမထင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဟုတ်ဆရာဦးရဲနိုင်အောင်ရှင်ဒီပုံမှာဟုတ်ဘယ်လိုမြင်လဲရှင်တကယ်တမ်းပြောပါရင်เนาะကျွန်တော်ဒီ COVID-19 ကြောင့် COVID-19 ဒီဒါကျန်းမာရေးအရာဒါပြည်သူလူထုတရလုံးကိုစိမ့်ချောက်တာလည်းမကဘူးစီးပွားရေးရလူမှုရေးရစိမ့်ချောက်တယ်ဥမာကျွန်တော်တို့တိုင်းပြည်မှာဆိုရင်အကြမ်းင်းပြောလို့ရှိရင်နော်ဒါလူ25ရာခိုင်နှုန်းပေါ့4ယောက်မှ1ယောက်ကဆင်းရဲချို့တဲ့အနေအထားမျိုးရှိတယ်။ငါအခု COVID-19 လို့မမျော်လင့်တဲ့ကိစ္စတွေပေါ်လာရင်နောက်ထပ်32ရာခိုင်နှုန်းပေါ့32 33ရာခိုင်နှုန်းလောက်ကဆင်းရဲမွဲတွေသွားနိုင်။နောက်တခါကျွန်တော်တို့ပြည်သူလူထုရဲ့အနေအထားကလည်းအကြမ်းမင်းဒါ60ရာခိုင်နှုန်းကကိုယ်ဒုက္ခလာတာကိုစုဆောင်းနိုင်တဲ့အနေအထားမျိုးမရှိဘူး။ရရစားစားပေါ့အဲ့တော့ဒီအနေအထားမှာအခုကျွန်တော်တို့နိုင်ငံနေမကဘူးတကဘာလုံးဒီစီးပွားရေးကတောင်းတနေကြုံနေရတော့ကျွန်တော်တို့နိုင်ငံလည်းအလားတူကြုံနေရအဲ့တော့ဒီအာကိုပြည်သူလူထုအများစုကတော်တော်ကြီးကိုခံနေတာဒါလက်ရှိအနေအထားဒီဒါအရင်ကြီးဆိုးတယ်လို့မပြောနိုင်သေးဘူးသို့တော့ဘယ်လောက်ထိဆိုးမလဲဆိုတာလည်းဘယ်သူမှမပြောနိုင်အဲ့တော့တကယ်လို့များကျွန်တော်တို့ထက်တွက်ထားဖို့လိုတယ်ဆိုးလာတော့ဘယ်သူမှမဆိုးစေချင်ဘူးတကယ်လို့များတီးတဲ့ဆိုးလာတယ်ဆိုရင်ဒီအနေအထားဒီကျွန်တော်တို့ကကျန်းမာရေးတွေမပုံဘူးပြည်သူလူထုတရက်လုံးရဲ့စားဝတ်နေရေးစားဝတ်နေရေးဆိုတာနေ့စဉ်စားဝတ်နေရေးတက်ရှင်ရက်တည်ရေးတောင်ချင်းချောက်လာတယ်ဆိုရင်တော့ဒါစီကျွန်တော်တို့ဒီပြဿနာကြီးတော်တော်ကြီးပါအဲ့တော့ပြောချင်တာကဒါဒီလွယ်လွယ်ကူကူဆုံးဖြတ်နိုင်တဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့ဘာလိုအပ်နေလဲဆိုတဲ့အခါကျတော့ဘူဂျောအောင်ဆန်းခိခါလို့ခက်တာတော့ခက်တယ်ညီညီဆိုတာပြောလွယ်တော့လက်တွေ့လောက်ကခက်တယ်သို့တော့တကယ်ကိုတိုင်းပြည်ကလိုအပ်နေကိုကျော်အောင်ဆန်းခက်ဖာစာပလာလို့ကျွန်တော်တို့ရေးပတ်မဝင်နဲ့เนาะအမျိုးသားညီညွတ်ရေးတည်ဆောက်နိုင်မှာဆိုပါကျွန်တော်တို့အင်အားစုအားလုံးเนาะလက်တွဲပြီးတော့ဒါဒီငါတို့ဒီအချက်တဲကိုဖြည့်ရှင်းမယ်ငါတို့နိုင်ငံကိုကြီးတဲ့ဒီအချက်တဲအလွန်မှာမြင့်အောင်ဆောင်ရွက်မယ်ဆိုတဲ့အားလုံးတည်တိုင်းဆောင်ရွက်မှုကအမြဲတမ်းအရေးကြီးတယ်လို့ကျွန်တော်အနေနဲ့ယူဆတယ်ယုံကြည်တယ်အဲ့ဒါကြောင့်ဒါကျွန်တော်တို့ဒီဖြစ်လာနိုင်တဲ့ကိစ္စအားလုံးကိုနော်ဒါကျွန်တော်တို့ကတော့ဘယ်ဟာကမှအခုအနေအထားမှာပုံသေးတွက်လို့မရဘူးအဲ့တော့ဖြစ်နိုင်တဲ့နီလန်းကာကြီးပြီမဲ့ခါဝေးရှိမဲ့ဂါနယ်ရှိမဲ့ဒါတွေအားလုံးကိုကျွန်တော်တို့ခေါင်းငင်းဆိုင်တိုင်ပင်ပြီးတော့ပြင်ဆင်သင့်တဲ့အချိန်ရောက်နေပြီဒါအစိုးရအနေနဲ့ကလည်းဒါသူတို့ဒီကိုဗစ်အလွန်တိုင်းပြည်ကိုပြန်ထူထောင်ဖို့အတွက်မဟာပြူပါချမ်းမဆောင်ရတာရှိတယ်ကောင်းပါတယ်အဲကျွန်တော်တို့အနေနဲ့ကြိုးစားတယ်သို့တော့เนาะဒီလိုချမ်းမဆောင်တဲ့နေရာမှာအစိုးရနဲ့သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေမတဘူးနိုင်ငံရေးပါတီရဲ့ရပ်ဖက်အဖွဲ့အစည်းတွေဒီတဲ့ကြဲကြဲပြန့်ပြန့်ပူပေါင်းဆောင်ရွက်လာအောင်เนาะအချင်းချင်းပေါ့လေညီနိုင်ဆောင်ရွက်မှုရှိအောင်ကျွန်တော်တို့လုံနိုင်နေဆိုရင်တော့ဒါကျွန်တော်တို့ဒီရေကောက်ပွဲကျင်းပနိုင်ရည်တွေမကဘူးเนาะကျွန်တော်တို့တိုင်းပြည်ကိုကိုဗစ်အလွန်မှာတိတဲ့เนาะအရှိန်ဟုန်မြင့်အောင်ပေါ့ဒီကျွန်တော်ပုံပြမှုလမ်းကြောင်းဟိုချက်ချင်းမရောက်တော့မှလမ်းကြောင်းမှန်ကိုတိတဲ့ပုံပြီးရောက်သွားအောင်ကျွန်တော်တို့လုံနိုင်တဲ့အခွင့်အရေးရမယ်လို့ကျွန်တော်အနေနဲ့ယုံကြည်ရဲ့အတွက်အားလုံးကိုเนาะကိုလိုတိုင်းပြည်အရေးအတွက်ဒါနံပါတ်၁ထားပြီးတော့လက်တွဲဆောင်ရွက်ဖို့ကျွန်တော်ကတော့ဒီလိုပဲတိုက်တွန်းနေဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာနာနာလာမြင့်ရှင်ဟုတ်ဆရာလိုင်းရဟုတ် sorry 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 ကျွန်တော်တောင်းပန်ပါတယ်ဟိုကူပါလေရပါတယ်ကိုဗစ်အလွန်ဟိုကိုဗစ်အလွန်ပေါ့ကျွန်တော်တို့ဒီဟိုစီဝိုင်းပြန်လဲဥမော်လာဖို့အတွက်လောက်ရမယ်လုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့မှဒီပါတီဥက္ကဋ္ဌဦးတည်ပြီးတော့မှပေါ့နော်ကျွန်တော်တို့အိပိုင်ကောင်းဆောင်အချို့မီတင်လေးလုပ်နေတာခင်ဗျာဆရာအဆိုဟုတ်ဆက်လိုက်ပါမယ်ဟုတ်စကားဝိုင်းလေးဆရာဟုတ်ကဲ့ဟုတ်ကဲ့အခုတော့ကျွန်တော်ပြင်ထွက်လိုက်ပါပြီပြောလို့ရပါခင်ဗျာဆရာဟုတ်အခုဒီလက်ရှိခုနပြောနေရပဲဆက်လိုက်ပါမယ်ဆရာဒီ
ကယောဂအားလုံးပြီးတော့မှရွေးကောက်ပွဲကျင်းပမယ်ဆိုရင်ပေါ့ပြည်သူလူထုရဲ့စိတ်ဝင်စားမှုကဘယ်လိုရှိမလဲရှင်အော်တကယ်တမ်းကျတော့လေတော်တော်စရာတော့ကျွန်တော်ထင်တယ်ပြည်သူလူထုကဒီရွေးကောက်ပွဲဆိုတာထက်ကျွန်တော်တို့လက်ရှိသူတို့ရဲ့ဒီကျန်းမာရေးပေါ့နော်ကျန်းမာရေးအန်ဒီရေးနောက်တစ်ခုကသစည်းဝါးရေးပေါ့စာဝိနေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့သူတို့မှာစိုးရိမ်တော့ကဖြစ်နေတာဖြစ်တဲ့အတွက်ရွေးကောက်ပွဲတော့ပြည်သူလူထုကတော်တော်စိတ်ဝင်စားမယ်မထင်ဘူးခင်ဗျာကျွန်တော်တို့နိုင်ငံရေးလေးလာသူတွေနိုင်ငံရေးလောကမှာရှိနေလူတွေရတာကျွန်တော်တို့ဒါဟိုဒါလုပ်ငန်းစဉ်တွေအနေနဲ့ကျွန်တော်တို့လုပ်နေကြတာလေသို့တော်လည်းပဲဒီကိုဗစ်ကလည်းချက်ချင်းပြီးသွားမဲ့ကိစ္စတော့မဟုတ်ဘူးလို့ကျွန်တော်တို့ထင်ပါတယ်ခင်ဗျအချိန်ကာလတစ်ခုကျွန်တော်တို့ကြော်ဖြတ်ကြအောင်မယ်ဆိုတော့ကျွန်တော်တို့ရွေးကောက်ပွဲလက်ရှိ2000ဖွဲ့စည်းဖို့အခြေခံဥပဒေအရကလည်းတစ်ခါဟိုကျွန်တော်တို့မှချက်တလေးတွေရှိနိုင်တယ်ဒီရွေးကောက်ပွဲမကျင်းပါဘူးဆိုရင်ဒီဘက်အစိုးရလက်ရှိအာဏာရအစိုးရကဒီဖွဲ့စည်းဖို့အခြေခံဥပဒေတိုင်းလုပ်ငန်းစဉ်တွေပြောင်းလဲတာကိုသူတို့လက်ခံနိုင်မလားပေါ့အဲယုံကြည်ကြည်နဲ့အလုံးညီညီညီနဲ့လက်ခံပြီးလုပ်မယ်ဆိုရင်တမျိုးပေါ့မဟုတ်ဘူးဖြစ်အောင်လုပ်မယ်ဟေ့ဆိုရင်လည်းလောက်ရမယ်နေနိုင်ငံပေါင်း48နိုင်ငံလောက်ရှိတယ်ဒီကာလမှာယူကောက်ပွဲလုပ်ကြမှာလေဟိုတလောတော့တောင်ကိုရီးယားကတော့ဖြစ်အောင်လုပ်သွားတယ်ပေါ့သူတို့ဒီစနစ်နဲ့ငြင်းငြင်းချင်းနဲ့ပဲပြီးသွားတယ်ဒါကျွန်တော်တို့လည်းဘယ်လိုလုပ်ကြမလဲဆိုတဲ့အခါကျတော့လောက်နိုင်ငံရေးလုပ်ငန်းစဉ်အရလောက်ကိုတော့ရမယ်ဖြစ်တယ်ကိုဗစ်ကလည်းချက်ချင်းမငြိမ်သေးဘူးဆိုတော့ဒီအချိန်မှာဘေးထွက်ဆိုချိုအနည်းဆုံးကတော့ကျွန်တော်တို့နိုင်ငံရေးပါတီတွေအယူကောက်ပွဲကော်မရှင်လက်ရှိအစိုးရနောက်ကနိုင်ငံရေးလေလံသုံးသပ်သူတွေအားလုံးစီစီလုံးလုံးညီညီညွတ်ညွတ်နဲ့ကိုယ့်နိုင်ငံသားရီရဲ့ကျမ်းမာရေးနောက်လူမှုစီးပွားဘဝတွေကိုလည်းမထိခိုက်အောင်နောက်တစ်ခါကျွန်တော်တို့ရဲ့အောင်မြင်တဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေလည်းပြီးသွားအောင်ပြီးတော့ဟိုနိုင်ငံချုပ်ငြိမ်းရတော့ပြည်သူရဲ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ငါအနာရဖို့ငါနိုင်ဖို့ဆိုတာထက်နိုင်ငံအတွက်မထိခိုက်အောင်အပြူဆန္ဒအတိုင်းလည်းဖြစ်အောင်ကျွန်တော်ဘယ်လိုပူပေါင်းဆောင်ရွက်ကြမလဲပေါ့နော်အဓိကတော့ပူပေါင်းဆောင်ရွက်နိုင်တဲ့စွမ်းအားဟာပဲကျွန်တော်တို့နိုင်ငံအတွက်အကောင်ဆုံးလက်နက်ဖြစ်မယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါအနီတော်တသက်ခိုင်ကိုမြင်ကြည့်ပါရဲဟုတ်ဒီကယောဂဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီနိုင်ငံရေးပါတီအစ်တစ်တင်နဲ့ဒီပါတီလုပ်ငန်းစဉ်တွေရောဘယ်လိုမျိုးထိခိုက်မှုတွေရှိလဲရှင်ဟိုကျွန်မထိခိုက်မှုလို့မဆိုလို့ကျွန်မအောင်ဖြစ်ဒီဒီ COVID-19 ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မတို့ဒီကဘာသူကဘာသားပေါ့နော်မြန်မာနိုင်ငံဆိုလို့ရှိရင်ဒါကျွန်မတို့ကဆင်းရဲတဲ့အတိုင်းပြည်ထဲမှာပါသေးတယ်စီးပွားရေးဖွင့်နှိမ့်ကြတဲ့အတိုင်းပြည်ထဲမှာပါသေးတော့လေဒီကျန်းမာရေးဘောဒီမမြင်ရတဲ့ဒီဒီ COVID-19 ရဲ့အန်တီရလဲကြာရောက်နေသလိုပြီးလို့ရှိရင်ဒါတွေဒီဒီကျန်းမာရေးအရာအရေးယူဆောင်ရွက်မှုတွေချောင်းမလို့ကျွန်တော်တို့လူမှုစီးပွားခွင့်မျိုးတိုးတက်ရေးလည်းထိခိုက်နေတယ်ပေါ့နော်ခုနပြောသလိုကျွန်တော်တို့ဒီစည်ရဲမွဲတည်မှုနှုံးနေလဲဒီဒီကြားထဲမှာမြင့်တက်လာနိုင်တယ်ပေါ့မြင့်တက်လာနိုင်တယ်ဆိုတဲ့အခါကျတော့ကျွန်တော်အဓိကတော့ကျွန်တော်တို့ကဒီဒီအစိုးရရဲ့အခမ်းကဏ္ဍကိုကျွန်မ highlight လုပ်ချင်တာပေါ့နော်ဒီအစိုးရနေပြီးမှဒီ recovery ပေါ့ဒီလိုပေါ့ရှင်ဒီကျန်းမာရေးမူဝါဒနဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးမူဝါဒနဲ့ကလည်းဟိုချိန်ခွင်လို့ဖြစ်နေတာပေါ့ရှင်နော်တစ်ဖက်ကအလေးတာလို့မရအောင်တစ်ဖက်ဆောင်းနေဖြစ်လို့မရအောင်ပေါ့နော်အဲ့လိုဖြစ်နေတဲ့အခါကျတော့ဟိုဒီမူဝါဒရလည်းစိန်ခေါ်မှုတိတ်ကြီးပါတယ်ရှင်ပြီးလို့ရှင်ဘယ်အချိန်မှလည်းပြီးမှလည်းမသိတဲ့အခါကျတော့လေဘယ်အချိန်မှပြီးမယ်မှမသိတဲ့အခါကျတော့ဟိုကျွန်မပြောချင်တာကတော့ဒီပါတီတွေလဲ plan A plan B ပေါ့နော်ဒါတွေကလုံနေကြရတယ်လုံနေကြရတဲ့အခါကျကျွန်မတို့ plan A လို့ပြောလို့ရှိရင်အရင်တော့ထုံးစံအတိုင်းပေါ့နော်ကျွန်မတို့ဟိုဒီလူထုတွေ့ဆုံပွဲတွေလုပ်တယ်နောက်ပါတီရဲ့စည်းရုံးရေးတွေလုပ်တယ်ဒါပါတီတိုင်းလုံနေကြပါတယ်ရှင်အခုချိန်မှာတော့ပါတီတိုင်းက they work from home ကိုလိုက်နာပြီးလို့ရှိရင်ကျွန်မတို့ကဒီ online နဲ့ပဲပေါ့နော် social media ကနေပဲလုပ်နေရတာမျိုးပေါ့နော်ဒါကလေကျမတို့က new အောင်မယ်လို့ကျမတို့လက်သိခံပါတယ်ရှင်ဒါပုံမှန်အခြေအနေမှာဒီအစ်စ်ပုံစံပေါ့နော်ပုံစံအစ်စ်နဲ့ပုံမှန်အခြေအနေဖြစ်လာတာပေါ့နော်ဒါမျိုးကိုကျမတို့လက်သိခံပြီးတော့မှဒီ social media ကနေတစ်စစ်မယ်နော်ကျမကြီးလည်းမထိခိုက်ရအောင်နော်ပြည်သူလူထုရဲ့စာဝတ်နေရေးလည်းတိတံမထိခိုက်ဖဲနဲ့နော်ကျမတို့ဟိုပါပေါ့နော်ဒီနေ့စဉ်နေ့တတူကလုပ်နေတာဒီပေါ့နော်လူတိုင်းလူတိုင်းကဒီ covid ဖြစ်နေတယ်ဆိုပေမဲ့လည်းကိုယ့်ရဲ့စာဝတ်နေရေးနေတိုင်းမိသားစုကြီးဒါတွေကရှိနေတဲ့အခါကျတော့လူတိုင်းကကိုယ့်အလုပ်ကိုတော့လုပ်နေကြတာပေါ့နော်လုပ်တဲ့ပုံစံလေးပြောင်းသွားပါတယ်ရှင်ဒီ plan A ကနေ plan B ပေါ့နော်အဲ့လိုရွှေ့ပြီးလုပ်နေရတယ်ဒါကတော့ဒါနိုင်ငံရေးပါတီတိုင်းမှာစိန်ခေါ်မှုလို့ပြောရင်တော့ဟိုဒီဤပညာရှိတာလည်းတမျိုးကောင်းပါတယ်ရှင်ဤပညာရှိတဲ့အတွက်ကိုကျမတို့ကဒီပြည်သူလူထုကြားရရအောင်ဒီ social media နဲ့ပဲသွားနေရတယ်ဒီလို media တွေပေါ့နော် conventional media တွေနဲ့ကျမတို့သွားနေရတယ်ဒါတွေကတော့လုပ်နေကြတာပေါ့ရှင်
ဟုတ်ကဲ့ဟုတ်ကဲ့လောက်ထုံးထိရောက်ထိခိုက်တယ်လို့ကမဆိုလို့ချင်ပါဘူးရှင်ဒါဒီကိုရေးကြည့်တာတော့ဒီကိုဗစ်19ကိုဘယ်လိုကင်ကွယ်ကြမလဲဘယ်လိုရင်ဆိုင်ကြမလဲဘယ်လိုတွန်းလှန်ကြမလဲအဲကိုဗစ်19ကြောင့်မလို့ဖြစ်ပွားလာတဲ့နောက်ဆက်တွဲလူမှုစီးပွားပြဿနာတွေဘယ်လိုဖြေရှင်းကြမလဲဆိုတာကတော့ကိုရေးကြည့်ပါ ဟုတ်ကဲ့ပါဟုတ်ကဲ့ဦးရင်နိုင်အောင်ဟုတ်ဒီပေါ်မှာဟုတ်ဘယ်လိုတုံ့တက်ချင်လဲရှင်ဟိုတကယ်တမ်းပြောရင်ကိုဗစ်19ကြောင့်ကျွန်တော်တို့တိုင်းပြည်မှာရှိတဲ့လူဟိုအလွှာအသီးပြီးပေါ့နော်ကဏ္ဍအသီးပြီးနော်ထိခိုက်မှုတွေနော်အဆင်မပြေမှုတွေတပေါင်းကလေးတွေကြုံနေရတဲ့အချိန်မှာတော်တော်တုံ့တက်ခိုက်လို့ကျွန်တော်တို့နိုင်ငံရေးပါတီအနေနဲ့တော့ဘာတွေတက်ခဲရှိတယ်ဆိုတဲ့ဟာမျ
ောလို့ပါဘူးเนาะမပြောလို့ပါဘူးဒါကျွန်တော်တို့ပြည်သူလူထုနဲ့အတူဖြတ်တန်းမဲ့ကိစ္စဖြစ်တဲ့အတွက်ဒါကျွန်တော်တို့နိုင်ငံရေးပါတီတွေနေတော့ဒါကိုကိုလက်ခံမဲ့အစီအရာအနေနဲ့လက်ခံတင်တာပါเนาะသို့တော့ကျွန်တော်တို့ဒီချိန်မှာအရေးကြီးတာဒီဒီအချက်အတဲအလုံးเนาะဒီအချက်တဲကိုဘယ်လိုကျော်ဖြတ်မလဲဒီအချက်တဲအလုံးကိုဘယ်လိုကျော်ဖြတ်မလဲဒါကအရေးကြီးဆုံးအခုဒီနေ့ကျွန်တော်တို့စကားဝိုင်းမှာဆိုဒါရွေးကောက်ပွဲကိုတည်ပြီးပြောတဲ့အတွက်ကျွန်တော်ကတော့ရွေးကောက်ပွဲနဲ့ကျွန်တော်တို့ဒီကာယယောဂကိုကျွန်တော်တို့တိုင်းပြည်ကဘလောက်ထိအောင်မြင်မြင်ဂိုင်တွင်နိုင်တယ်လဲကြောကြောမူမိဖြည့်ရှင်းနိုင်တယ်လဲဆိုဒီနှစ်ခုကိုချိတ်ဆက်ပြီးတော့စဉ်းစားဖို့လိုတယ်လို့ကျွန်တော်အနေနဲ့ဒါဘာလို့ပဲကျွန်တော်ထပ်ပြီးပြောချင်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆရာဒေါက်တာနန္ဒလာမြင့်ကိုမေးချင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဆရာအခုဒီဟုတ်အခုဒီမှာဆိုရင်ပေါ့နော်နောက်လာမယ့်ယူကောက်ပွဲမှာဆိုရင်လည်းနိုင်ငံရေးပါတီအစ်စ်တွေများလာတယ်ပေါ့နော်ဟုတ်အဲ့ဒီအပေါ်ဟုတ်ဆရာအမြင်လေးပြောပြပေးပါအောင်နိုင်ငံရေးပါတီတွေများလာတယ်ဆိုတာတဲ့နိုင်ငံရဲ့အရေးကိုစိတ်ဝင်စားမှုများလာတာကိုတော့ကျွန်တော်တို့ကဟိုဝင်းတာတယ်ကျိုးဆိုတယ်ဒါပေမဲ့ကျွန်တော်အမြင်ပြောရင်လည်းဒါကျွန်တော်ရဲ့ပုဂ္ဂလိကအမြင်ပါဟိုကိုယ့်ရဲ့ဆန္ဒလည်းဖြစ်တာပေါ့လေပါတီတွေအများကြီးဖြစ်နေမယ့်အစားတကယ်တမ်းကျတော့နိုင်ငံကြီးလောကမှာနိုင်ငံအတွက်တကယ်လုပ်နိုင်တဲ့အရေးသွေးရှိတဲ့နိုင်ငံကြီးသမားဟာအင်မတန်ရှားပါတယ်။ဟိုလက်ချူကြီးပါတယ်။လက်ချူကြီးလို့ရပါတယ်။ကျွန်တော်တို့ကိုယ်တိုင်ဒီပြင်လေဒါအကြောင်းမျိုးကြောင့်နိုင်ငံကြီးလောကရဲ့ရောက်ပြီးပြီမဲ့ professional politician မဟုတ်ဘူးလို့ကျွန်တော်တို့ကိုယ်ကိုယ်အလို့မြင်ပါတယ်ခင်ဗျ။ဟိုလိုအပ်ချက်အရာကျွန်တော်တို့တွေကပါဝင်နေကြတာဖြစ်ပါတယ်။ဆိုတော့ဒီလိုလက်ချူကြီးလို့ရတဲ့အရေးချင်းရှိတဲ့နိုင်ငံကြီးခေါင်းဆောင်တွေအနည်းစုပဲရှိတဲ့တိုင်းပြည်မှာပါတီတွေအများကြီးမှာခေါင်းဆောင်တွေကွဲနေတာဟာဟိုစနေကြီးမဖြစ်တဲ့အတွက်နိုင်ငံတွေအာရုံတွေလို့ကျွန်တော်တို့ဒီလိုမြင်နေခင်ဗျသို့တော့အဲ့လိုပါတီတခုတည်းမပေါင်းစည်းနိုင်ဘူးဆိုရင်တော့မှကျွန်တော်တို့ခုနလိုသဘောထားကြီးကြီးနဲ့လွတ်တော်တွေမှာပေါင်းစည်းနိုင်မလားအစိုးရအဖွဲ့တွေမှာပေါင်းစည်းနိုင်မလားပေါ့ကိုပါတီကိုအစုအဖွဲ့အတွက်ပဲလုံးလုံးနိုင်မယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဟာအင်မတန်ကြီးလေးဖို့ကောင်းတယ်အဲကျွန်တော်တို့တွေနိုင်ငံရေးစိတ်ဝင်စားတာကိုကြိုဆိုတယ်နိုင်ငံရေးပါတီဒီပေါ်များပါဘူးဖြစ်လာတာကိုလည်းကျွန်တော်တို့လက်ခံပါတယ်နားလည်းလက်ခံပါဒါပေမဲ့စုပေါင်းနိုင်တဲ့လမ်းကြောင်းတစ်ခုကိုကျွန်တော်တို့စဉ်းစားမယ်လို့ကျွန်တော်ထင်တယ်။ဘာဖြစ်လို့ဆိုကျွန်တော်တို့နိုင်ငံအတွက်ကတိတ်အခြေမရှိဘူးခင်ဗျ။နိုင်ငံရဲ့လက်ရှိအခြေအနေနဲ့နိုင်ငံတကာအခြေအနေနဲ့ကျွန်တော်တို့ဒေတာတွေမှာပဲရှင်းကြည့်အောင်မှာကျွန်တော်တို့သိတာမြင်တာပါတယ်။ဆိုတော့ဒီအချိန်မှာဟိုကျွန်တော်တို့နိုင်ငံမှာဖြစ်နေတာစိတ်မကောင်းစရာတစ်ဖက်နဲ့တစ်ဖက်ထိုင်ဆဲနေတော့နိုင်ငံကြီးလို့ထင်နေကြတယ်။အဲ့လိုအမြင်မျိုးတွေကျွန်တော်တို့ပြည်သူတွေမှာရှိနေတာလည်းတော်တော်စိတ်မကောင်းဖို့ကောင်းတယ်။ဆိုတော့ကျွန်တော်တို့ပူးပေါင်းလုပ်ကြရအောင်နိုင်ငံအတွက်အလုံးနိုင်တဲ့လူတွေလေ။ဆိုတော့ကျွန်တော်ကတော့ဘလို့ပဲဖြစ်ဖြစ်နိုင်ငံကိုနိုင်ငံရေးကိုစိတ်ဝင်စားတာကိုဝင်တာတယ်ကျိုးလို့တယ်ကျွန်တော်တို့ဘလို့ပူပေါင်းလုပ်ကြမလဲဆိုတော့ကျွန်တော်တို့နိုင်ငံရေးခေါင်းဆောင်တွေသဘောထားကြီးကြီးနဲ့စူးစီးဆောင်ရွက်နိုင်ကြဖို့ကျွန်တော်အနေနဲ့အကြံပြုလိုပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဆရာကိုပဲဆက်မေးပါမယ်နော်ဟုတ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 ်ဆရာဒီယူကောက်ပွဲဒီကက်ယောဂအတွင်းမှာပေါ့နော်ယူကောက်ပွဲကျင်းပတဲ့မကျင်းပတဲ့အပေါ်ဟုတ်ပြည်တော်စုယူကောက်ပွဲကော်မရှင်ရောဟုတ်ဘလို့အကြံပြုခြင်းလဲရှင်ဟုတ်ကိုလင်းမြင်တာရှိဖို့လိုတယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပြောချင်တာလေဟိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကဆုံးဖြတ်မလားဆိုတော့သူကသူတာဝန်ယူပြီးတော့မှဒီအခြေအနေပေါ်မှာရွေးကောက်ပွဲကျင်းပမယ်မကျင်းပါဆုံးဖြတ်မလားဒီအချိန်မှာတော့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကျင်းပမယ်ဆိုရင်လည်းကျွန်တော်တို့ကလိုက်နာမှာပဲတကယ်လို့မကျင်းပါဘူးခေဆိုရင်လည်းရွှေ့မယ်ဆိုရင်လည်းဥရည်နဲ့ညီဆောင်ရေးဘုတ်လွတ်တော်တွေအစိုးရတွေနဲ့ဒါကော်မရှင်ကဒီနိုင်ငံရေးအင်အားစုတွေနဲ့နိုင်ငံရေးပါတီတွေနဲ့ညီနေဆောင်ရွက်ကြမှာဆိုတဲ့အခါကျတော့ဟိုပြည်သူ့ရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကအရေးကြီးတာပေါ့သူဘာလို့လုပ်မလဲပြည်အောင်ရွှေ့ဆိုင်မလားရွှေ့ဆိုင်မယ်ဆိုရင်လည်းဘယ်လိုရွှေ့ဆိုင်မလဲဒါမှမဟုတ်ကျင်းပမလားကျင်းပမယ်ဆိုရင်ကျွန်တော်ပုံစံလေးပြောအောင်ရခိုင်ရွေးကောက်ပွဲကျင်းပတဲ့ပုံစံမျိုးတော့မဟုတ်တော့ဘူးဒီကိုဗစ် case ခုနဟိုဒီဒေါ်သက်ခိုင်ဆိုနေသလိုပဲကိုဗစ်အလုံးမှာကျွန်တော်အများကြီးကြောင်းတဲ့ကုန်ပြီပဲစီးပွားရေးလူမှုရေးအဲကျွန်တော်လူနေမှုပုံစံလေးရောပေါ့နော်အကုန်လုံးကြောင်းနေလားဆိုတော့အခုစပြီးကြောင်းနေမှာကရွေးကောက်ပွဲပုံစံကပြောင်းလဲတော့2015လို့
မဟုတ်တော့ရွေးကောက်ပွဲပုံစံလည်းပြောင်းနေတော့ဆိုတော့အဲ့လိုပြောင်းနေနိုင်တဲ့ mechanism ကိုဒီရွေးကောက်ပွဲပုံစံနဲ့ဖန်တီးနိုင်မလားပေါ့ဆိုတော့ခုနကပြောလို့ပေါ့ကျွန်တော်တို့လုံးသိမလုံးသိဆိုတာကရွေးကောက်ပွဲပုံစံတစ်ခုလေတစ်ပွဲတည်းအစိုးရတစ်ပွဲတည်းမဟုတ်ဘဲနဲ့ခုနကကျွန်တော်တို့နိုင်ငံတော်နဲ့နိုင်ငံသားအကျိုးကိုရှေးရှုပြီးတော့မှဒီငြိမ်ငြိမ်အေးချမ်းချမ်းဖြစ်ဖို့အတွက်ကျွန်တော်တို့နိုင်ငံရေးအင်အားစုတွေကနိုင်ငံရေးပါတီတွေကသိတာလေနိုင်ငံလိလာသူတွေကအစိုးရတာဝန်ရှိပုဂ္ဂိုလ်အားလုံးကဒီစူပောင်းတိုင်ပင်စဉ်းစားပြီးတော့မှအများသဘောတူဆောင်ရွက်ပြီးတော့မှလုံးသိနေဆိုရင်လည်းလုံးပေါ့လုံးလေကျွန်တော်တို့လည်းဝိုင်းပါဝင်တော့မလုံးသိမှုရှိမယ်ဆိုလည်းဥရီနဲ့အညီဖြစ်ဖို့ဆောင်ရွက်ဖို့ဒါတို့ရုပ်ကောက်ပွဲကော်မတီဆုံးဖြတ်မှထင်တယ်ကျွန်တော်တို့အားလုံးတိုင်ပင်ဆွေးနွေးပြီးမှဆောင်တာကောင်းမယ်အမှားနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟုတ်ဆရာဦးရဲနိုင်အောင်ဟုတ်ဘယ်လိုအကြံပြုချက်လေးပေးခြင်းသေးလဲရှင်ကျွန်တော်ဒီနေ့တော့နောက်ထပ်အထူးထွေအကြံပြုချက်တော့မပေးရမရှိပါဘူးသောသောပြောသလိုကျွန်တော်တို့တိုင်းပြည်ရဲ့အရေးကြီးတဲ့ကာလဖြစ်တဲ့အတွက်ရွေးကောက်ပွဲကော်မရှင်ဒီရွေးကောက်ပွဲကျင်းပမဲ့ရက်ကိုနိုင်ငံကြီးပါတီတွေအပါအဝင်ဆက်ဆက်အဖွဲ့အစည်းအားလုံးနဲ့ကြီးတဲ့เนาะကြာကြာနာနာညှိနှိုင်းပြီးမှဆုံးဖြတ်သင့်တယ်လို့အဲ့လိုအကြံပြုချက်ပါဟုတ်ကဲ့ပါဟုတ်ဆရာမဒေါက်တာသက်ခိုင်လည်းဟုတ်ပြောပြပါအောင်ရှင်ဟုတ်ကဲ့ပါညီမပြောတယ်လေနိုင်ငံရေးပါတီအစ်စ်တေဆိုတာလေအစ်စ်တေဆိုတာတိုင်းပြည်သူအတွက်ရွေးချယ်စရာအစ်စ်တေပေါ်ထွက်လာတယ်လို့တော့ကျွန်မမြင်ပါတယ်ရှင်နိုင်ငံရေးပါတီတွေများတိုင်းပူးပေါင်းဆောင်ရွက်မှာမဟုတ်ဘူးဆိုတဲ့အသေးပဲတော့မကြောက်ပါဘူးဖြစ်အဲကျွန်မတို့ဘယ်နိုင်ငံရေးပါတီနဲ့ဆိုပူးပေါင်းဆောင်ရွက်ဖို့ဟိုကျွန်မတို့ဆန္ဒရှိပါတယ်အဲနံပါတ်1ကနံပါတ်2ကကြတော့ဒီပါတီအစ်စ်တေပေါ်လာတာပြည်သူတွေအတွက်ရွေးချယ်စရာပုံရတယ်ပေါ့နော်အဲအဲ့ဒါလေးလည်းကျွန်မပြောချင်ပါတယ်ရှင်ပြီးလို့ရှိရင်ဒီနိုင်ငံတစ်ခုဆိုတာဒီ state ပေါ့နော်နိုင်ငံတော်ဆိုတာဒါအသက်တမ်းအားဖြင့် unlimited ပေါ့ဟိုအဆုံးအစမရှိပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့အခုကကျွန်တော်တို့ democracy လို့ပြောလို့ရှိရင်အခုချိန်မှာတတိယအချိန်မြောက်ရွေးကောက်ပွဲဖြစ်မှာဆိုတော့ကျွန်တော်တို့ကမွေးကင်းစပေါ့ရှင် democracy မှာတော့မွေးကင်းစပေါ့ရှင်မွေးကင်းစဆိုတဲ့အခါကျတော့ဥမာအမေရိကတို့လိုဟို UK တို့လိုအင်္ဂလန်တို့လိုတိုင်းပြည်တွေနှစ်ပေါင်းရာချီပြီးတော့မှရင့်ကျက်တဲ့ဒီမိုကရေစီဖြစ်ဖို့လို့အတွက်ကိုကျမတို့ကတာထွက်တာပေါ့နော်အခုမှတာထွက်တဲ့အချိန်မှာတော့အဲဒီလိုဟိုမာရသွန်ပြေးပွဲလို့ပေါ့ရှင်မာရသွန်လို့ပဲအဲတာလွတ်လိုက်တဲ့အချိန်မှာအများကြီးပြေးကြမယ်အဲပြီးလို့ရှင်အချိန်တန်လို့ရှင်တော့ဟိုဒီတကယ်အရေးချေလုံနိုင်တဲ့ပါတီတွေပဲကြံခဲ့မှာပေါ့နော်ဒီလိုကာလလေးဖြစ်ပါတယ်ရှင်ဒီတာလွတ်ခါစားပေါ့မာရသွန်ပြေးပွဲတစ်ခုတာလွတ်ခါစားလို့ပါတီတွေများတယ်ဆိုတော့ဒါတဘာဝကြတယ်လို့ယူဆပါတယ်ရှင်ဒါပေမဲ့ရေရှည်မှာတော့ဒါသူ့ရဲ့အရေးအသွေးပေါ်မူတည်ပြီးပြည်သူလက်ခံတာပေါ်မူတည်ပြီးတော့မှရေရှည်မှာဘယ်သူတွေကြံခဲ့မလဲဘယ်သူပန်းဝင်မလဲဆိုတာတော့ဒါရေရှည်သွားမှာဖြစ်ပါတယ်ရှင်ဒါကျွန်မ2020ပေါ့နော်2020ထဲမှာကြားမလားတော့မသိဒီအထွေထွေရွေးကောက်ပွဲရတော့ဒီပါတီအစ်တင်လာတာဒီရွေးချယ်ပြည်သူလူထုအတွက်ရွေးချယ်စရာတွေများလာတယ်အဲဒါလေးကိုကျွန်မပြောချင်ပါတယ်အဲဒုတိယတစ်ခုကတော့ရွေးကောက်ပွဲအဲခုနဆီယန်န္ဒလာမြင့်ပြောသလိုပါပဲဒီရွေးကောက်ပွဲဘယ်နှစ်ကျင်းပမလဲဆိုတာတော့နောက်ဆုံးတကယ်အပြီးသတ်ဆုံးဖြတ်နိုင်တာကတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရမယ်ဖြစ်ပါတယ်အဖြစ်တဲ့အခါကျတော့ဒီအခြေအနေတွေပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလည်းကျမတို့ပြောသည်ဖြစ်စေမပြောသည်ဖြစ်စေအဲသူ့အနေနဲ့လည်းဒီ COVID-19 ရဲ့အခြေအနေရရောပြီးလို့ရှိရင်ဒီ Constitution ထဲမှာဒီအခြေခံဥပဒေထဲမှာပြဋ္ဌာန်းတဲ့ဥပဒေရဲ့လှုပ်ထုံးလှုပ်နည်းတွေရရောနောက်ကျမတို့ကဒီနှစ်ခုအစွန်းနှစ်ခတ်ကိုချိန်ညှိပြီးတော့မှနောက်ပြည်သူလူထုတွေရဲ့ပြည်သူလူထုတွေရဲ့အခြေအနေပေါ့နော်ဒီဘယ်လောက်ကိုကတ်ယောဂါဘယ်လောက်ခံစားနေရလဲပေါ့အခြေအနေတွေကိုဟိုညှိနှိုင်းပြီးတော့မှဒီအခြေအနေကိုချိန်ညှိပြီးတော့မှဆောင်ရွက်မယ်လို့ကျမတို့ဟိုယူမျှော်လင့်ပါတယ်အဲ့လိုမျှော်လင့်တဲ့အတူတူပေါ့နော်ကျမတို့အတန်နေကိုလည်းအခုဆွေးနွေးတာကိုလည်းဒါနားထောင်မယ်လို့လည်းမျှော်လင့်ပါတယ်ဒါပူးပေါင်းဆောင်ရွက်ခြင်းကတော့ကျမတို့အတွက်ဟိုဒီကျမတို့ပါတီအနေနဲ့တော့ပူးပေါင်းဆောင်ရွက်ခြင်းကိုကျမတို့ကလက်ကင်ထားတဲ့ပါတီဖြစ်ပါတယ်။နော်အဲ့ဒါကြောင့်မလို့ဒါကျမထင်တာဒါနှိကုံးချုပ်မေးတာလားမသိဘူးရှင်။အဲဆိုတဲ့ခါကျတော့ကျမကတော့ဟိုအစွန်းမရောက်ချင်ဘူးပေါ့နော်။ခုနကလိုနိုင်ငံရေးမတည်မငြိမ်ဖြစ်သွားတဲ့အခြေအနေလည်းမရောက်ချင်ဘူး။နောက် COVID-19 ကြားထဲမှာမှပြည်သူလူထုတွေကစက်တဲဆင်းရဲစွာနဲ့မဲပေးရတယ်ဆိုတဲ့အခြေအနေလည်းမဖြစ်ချင်ပဲနဲ့အကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကတော့ကျမတို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့အားထုတ်မှုပေါ်လဲမူတည်တယ်ပေါ့နော်နောက်တစ်ခုကကြတော့အခုဖြစ်သွားတဲ့တောင်ကိုရီးယားလို့ပြောလို့ရှိရင်ဒီ COVID-19 ကာလမှာပဲတောင်ကိုရီးယားဒီရွေးကောက်ပွဲကိုအောင်မြင်မြင်ကျင်းပသွားတာသူတို့ဘာကြောင့်အောင်မြင်အောင်လုပ်သွားတာလဲဆိုတဲ့ဟာကိုကျမတို့လေ့လာတဲ့နယ်လို့ထင်ပါတယ်ဆိုအဲ့ဒါလေ့လာပြီးတော့မှကျမတို့ new normal ပေါ့နော်အရင်နှစ်ခေါက်ကထက်ဆိုင်ရင်အထူးထူးရွေးကောက်ပွဲနှစ်ကြိမ်ထက်ဆိုင်ရင်ဒီတစ်ကြိမ်ကတော့ဖြင့် COVID ကာလဖြစ်တဲ့အတွက်ဘယ်လိုလေးပေါ့နော်တောင်ကိုရီးယားရဲ့ success story ကိုကြည့်ပြီးတော့မှဘယ်လိုလေးဆောင်ရွက်မလဲဆိုတာပေါ့နော်
ဆိုလို့ရှိရင်အဓိကတော့ကျွန်တော်တို့နိုင်ငံရေးမှာနိုင်ငံရေးမတည်ငြိမ်တာတွေတိတ်များခဲ့ပါတယ်။နောက်ဒီလူတို့ကလည်းဒီနိုင်ငံရေးမတည်ငြိမ်ခြင်းရဲ့ဟိုပါပေါ့နော်တားကောင်တွေဖြစ်ခဲ့ကြတော့ကျွန်မအနေနဲ့တော့နိုင်ငံရေးမတည်ငြိမ်ဖြစ်တာကိုမလိုလားပါဘူးရှင်။ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဟုတ်အခုလိုမျိုးပါဝင်ဖြစ်ကြပေးကြရတဲ့ဆရာမတို့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်တို့လည်းကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့ကြတာပေါ့နော် COVID-19 ရောကတ်ယောဂကာလအတွင်းရွေးကောက်ပွဲနဲ့ပတ်သက်တဲ့ပါတီရတာဝန်ရှိသူတွေကိုအခုလိုမေးမြန်းဆွေးနွေးခဲ့တာပဲဖြစ်ပါတယ်။